မင်္ဂလာပါကျွန်တော်ကြားပေါက်တင်ဆက်ပေးနေတဲ့ 92.0 မမရဲ့လမ်းရဲကြီးများပြောတဲ့စကားအစီအစဉ်ဟာနေထပ်ပြီးတော့ကြိုးဆိုလိုက်ပါတယ်ပြီးခဲ့တဲ့တစ်ပတ်ကဦးညစ်ထွတ်အကြောင်းပြောနေရင်ပဲတတိုက်ဆိုင်ဆိုင်အဲ့ episode တင်နေနေမှာပဲလားမသိဘူးအမ်ပါရာကကျွန်တော်တို့ဒီ rhythm guitar တီးရဲ့နောက် classical guitar လည်းတီးရဲ့ဦးဂျောင်းပေါ့နော်ဦးဂျောင်းဟာရာစုံသွားပါတယ်ကျွန်တော်နဲ့ယဉ်နီးပြီးတော့ဗောနော်အဲ့လိုကျွန်တော်ငယ်လေးတည်းကတီးခဲ့ရတဲ့ဒီ angle တွေဦးလေးတွေဒီကျွန်တော်ပမာပြီးမှမရှိတော့ရဲ့နောက်ပိုင်းဆုံးတာတော်တော်လေးများတယ်ကျွန်တော်ဘသူ funeral မှာလည်းမရောက်ဖြစ်ဘူးအဲ့ funeral ဓာတ်ပုံတွေတွေ့နေရတာလည်းတော်တော်ကြေကွဲတယ်เนาะအဦးချောင်းဆုံးသွားတော့ဦးချောင်းနဲ့အတူပါမှာအဖေကအဲ့လိုမတည့်ရပြီးတော့ body ကိုကြည့်နေတဲ့ပုံလေးလားမသိဘူးတယောက်ကတင်တာတွေ့လိုက်တယ်အဲ့မြင်ကွေးကိုကျွန်တော်ဘယ်လိုမှဘာနဲ့မှကျွန်တော်ခိုင်နိုင်ပြီးမပြောတတ်ဘူး it is very sad ဦးကျော်ကအရန်ပျော်နေတယ်ဒါဦးညစ်တို့အကြောင်းပြောရင်းနဲ့ပါဒါဂျုံလို့ပြောပြရအောင်နော်ဦးကျော်ကအရန်ပျော်ပြီးအရန်အေးတယ်သူ့မှာအဲ့လိုမကောင်းတဲ့စိတ်ထားတာတို့အဲ့လိုစိတ်တူတာတို့တခါမှကျွန်တော်တိတ်မတွေ့ဘူးပထမဆုံးကျွန်တော်တို့ရန်ကုန်ပြောင်းလာတော့အဖေနဲ့အမေကအဲ့လိုကားနဲ့အဲ့နဝရက်စတူဒီယိုကနေထွက်လာတာကျွန်တော်ကကားနောက်ခံနေမှာပေါ့နော်အဲ့မှာဦးကျော်ကလို့ပြေးတက်လာပြီးမမုံရဲတဲ့ကိုရင်အကြောင်းကျွန်တော်မပြောချင်တော့ပါဘူးတဲ့အမေကလည်းကိုကျော်ဘာပြောလို့လဲပေါ့နော်ဘာကိုမပြောချင်တာလဲဆိုမဟုတ်ဘူးကျွန်တော်မပြောဘူးမပြောချင်တာအဲ့လိုကျွန်တော်ကြားတဲ့ကပြောရမှာကိုကျွန်တော်ကရှက်တာဆိုပြီးအဲ့လိုအမှုအရာအပြည့်နဲ့လာပြီးကြက်သွားအမေကကြောက်နေတာပေါ့နော်ဒါပေမဲ့အဖေကတော့ဘေးမှာဦးကျော်အကြောင်းတီးတော့ခွေးခွေးခွေးနဲ့ရှိနေတာပေါ့အဲ့တခြားလင်မယားဆိုရင်တော့အရှင်ဘာလုပ်ထားရလဲဘာညာပြဿနာတက်လဲတက်မှာဒါပေမဲ့အမေကလည်းအလောက်မလဲတော့သူ့ကိုဘာလို့လာချက်သွားဘာလို့ချက်သွားလဲဆိုတာအမေကမသိတဲ့အတွက်အဖေကရမ်းမဖြစ်လိုက်ဘူးဒါပေမဲ့ဦးကျော်ကအဲ့လိုရုပ်တီးနဲ့အဲ့လိုချက်တက်တယ်အဲ့တော့ဆိုအဖေကလည်းရန်ကုန်မှာအစိုးရဖြစ်ခါစားအမေကလည်းအဲ့တော့မှရန်ကုန်ရောက်ခါစားတိတ်တဲ့တိတ်မရင်နေဘူးအဲ့ဒါကိုလာပြီးတော့အဲ့သူမလို့အဲ့ဟိုနဝရအောက်ထက်ကနေပြေးလာပြီးတော့ချက်တာအမေအဖေကပြန်မထွက်ခင်အမေလည်းပါလာတော့အဲ့လိုဆိုတော့RIP ပါဦးကျော်ကတကယ်စိတ်ထားလည်းအရန်ကောင်းမျိုးပြောတယ်ပြောရတဲ့အတွက်ဘလို့နီးနေမဆို you'll be in a better place ပါကျွန်တော်သတိလည်းရနေပါမယ်ကဲကျွန်တော် podcast ရဲ့ဦးညစ်ထွတ်အကြောင်းဒုတိယပိုင်းကိုကျွန်တော်ဆက်ပါမယ်ဦးညစ်ထွတ်အကြောင်းပြောရမယ်ဆိုဦးညစ်ထွတ် interview တွေမှာဖြေခဲ့တာတွေကိုကျွန်တော်ကလေမှတ်မိနေတလားအဲ့တော့ magazine တွေကလည်းအများကြီးမရှိတော့ဦးညစ်ထွတ်အကြောင်း interview ပါလာပြီဆိုရင်ဦးညစ်ထွတ်နဲ့မတိခင်ကတော့ဦးညစ်ထွတ်နဲ့တိသွားပြီးရဲ့နောက်မှာကျွန်တော်သတိထားပြီးရှားဖတ်မိတယ်သူဘာတွေပြောလဲပေါ့နော်ရှားဖတ်တဲ့အပြင်ကျွန်တော်ပြီးတော့အဲ့ဒါတွေကိုမှတ်မိနေရောအဲ့ jigsaw puzzle ထဲမှာအဲ့ကျွန်တော်ရေးတဲ့စာအုပ်ထဲမှာလည်းအဲ့စာစုလေးထဲမှာလည်း interview တချို့ကျွန်တော်ကိုးကားပြီးတော့ရေးဘူးတယ်ပေါ့နော်အဲ့မှာကျွန်တော်အဲ့ထဲမှာမပါသွားတဲ့ဟာတစ်ခုကိုကျွန်တော်ဖတ်ပြမယ်အဲ့အချိန်ကကျွန်တော် recording တီးနေပြီrecording စတီးနေပြီပေါ့နော်အဲ့မှာခုနှစ်တော့ကျွန်တော်မမှတ်မိတော့သူဘာပြောဘူးလဲဆိုတော့ဒီ artist တရားဟာတဲ့သူ့ရဲ့နောက်ဆုံး level ကသူကဒီ creation မှာဒီ create လို့တခုခုကိုသူအသက်လောက်ရမယ်အဲ့မှာဆုံးရမယ်တဲ့အဲ့အတွက်သူ copy သူမဆိုတော့ဘူးပေါ့နော် copy လည်းမဆိုတော့ဘူးဒီကိုပိုင်းတန်ဆင်ကိုသူတို့ဟိုစူးစမ်းပြီးဖန်တီးကြမယ်ပေါ့နော်အဲ့တော်တော်ကြာပြီအဲ့ဒါကိုဖတ်ဖူးတယ်အဲ့ဟာဖတ်ဖူးပြီးတဲ့အချိန်မှာကျွန်တော်ကဟို recording တီးနေ copy တွေလည်းတီးနေအ copy ကိုတကယ်ဒီနိုင်ငံခြားကဒီ drum ဆိုကျွန်တော် drum ကြီးရ drum အတိုင်းတတတဲ့နေနေပေါ့နော်ဟိုအဲ့လို almost ပေါ့အဲ့လိုတူအောင်ကျွန်တော်တီးနိုင်နေပြီအဲ့အရွယ်မှာပေါ့နော်အဲ့အရွယ်နဲ့ပြောရမယ်ဆိုရင်ဟိုသူများ artist တယောက်ဖန်တီးရတာကိုဟိုတတတဲ့မကြရင်တော့အနည်းဆက်ဆုံးကျွန်တော် recording နဲ့မှာတီးနိုင်နေပြီအတန်ကာလချိန်တာတော့ဘာလို့ကအစားပေါ့နော်အဲ့အချိန်မှာကိုယ့်ရကိုယ့်ကိုဂျင်းနဲ့ညာဟာငါတော်တော်မိုက်နေပြီဘာညာဆိုဒါပေမဲ့အဲ့ interview ဖတ်ပြီးတဲ့အချိန်မှာကိုယ့်ကိုယ့်ကိုပြန်ပြီးရော reflect လုပ်မိတယ်ဘယ်လိုလဲဆိုဟုတ်ပြီငါတူအောင်တော့တီးနိုင်နေပြီဒါပေမဲ့ငါဒီတိုင်းကြီးပဲဆက်သွားမှာလားပေါ့နော်အဲ့လိုဒါဟာ final မဟုတ်ဘူးဒါဟာ final မဟုတ်တင်သေးဘူးဒီတက်ပို့ပြီးတော့ငါဟာငါရဲ့အမှုပညာပစ္စည်းတစ်ခုကိုငါရှေ့တန်းအောင်ချပြရလိမ့်မယ်ဆိုတာကိုကျွန်တော်အတိဝန်လာတယ်အဲ့ဒါလဲဦးညစ်ထွတ်ရဲ့ဒီ interview ကြောင့်ပဲတကယ်လဲဦးညစ်ထွတ်ကတခြင်းနေသူ့အတူလဲရေးတယ်နောက်ပြီးတော့ဟိုသူ credit မပါတဲ့သူရေးတယ်ဆိုပြီး credit မပါတဲ့အခွေတွေရှိတယ်အမစေးပေါင်းခရညာဒီအားလုံးရဲ့ကိုစားတို့ပေါ့နော်အဲ့ melody တွေကတချို့တော်တော်များများအတူရှာထားတာပေါ့နော်ပြီးတော့မှဒီတေးရေးဒီ lyrics ကိုသူကပြန်အပ်တာမျိုးကျွန်တော်မှားလဲမှားနိုင်တယ်ဒါပေမဲ့ကျွန်တော်
မမားနိုင်ဘူးတချို့ဟာတွေသူ့ melody စေဒါပေမဲ့သူအဲ့လို melody အဝင်ရေးသချင်းတွေလည်း arrange လုပ်သူ produce လုပ်နေတယ်နော်နောက် mixing လည်းဆွဲတယ်ဒါပေမဲ့ credit လုံးဝမထည့်ဘူး credit ကို तू ဝင်ရေးတဲ့တမ်းမှာလည်းမထည့်ဘူးယူလည်းမယူဘူးဒီရေးတဲ့ဆိုရင်ဒီရေးတဲ့ဥမာဦးမင်းချစ်သူဆိုဦးမင်းချစ်သူနာမည်အဲ့လိုမျိုးပဲသူကတေးရေးနာမည်မှာသူထည့်ပေးတယ် तू ဝင်ရေးတယ်ဆိုတာကိုမပောက်ကျွန်တော်တင်တာဒီတစိလန်းထဲမှာ chaplet ဆိုတဲ့တခြင်းရှိတယ်အဲ chaplet တခြင်းကကြတော့မတေးရည်နေရာမှာညီထွတ်ဆိုပြီးတော့ကျွန်တော်ဖြက်ကနေတစ်ခေါက်တွေ့ဘူးတယ်အဲမှာတော့သူနာမည်သူတခြင်းကို तू credit တော့သူတခြင်းမှာသူနာမည်ကို credit တော့နေပါတော့ကျန်တာတွေမှာတော့ကျွန်တော်တိတ်မတွေ့ဘူးဒါပေမဲ့ तू ဗန်တီးနေတာတွေကျွန်တော်ကတော့အဲ့လိုကျွန်တော်တွေ့ခဲ့ဘူးတာပေါ့နော်အဲ့လိုဂီတာတစ်လက်နဲ့ဦးစောမျိုးနဲ့ तू နဲ့အဲ့လိုဟိုအားထဲမှာစတူဒီယိုထဲမှာအပြန်အလှန်ပြောနေရေးနေပြုတ်နေတာကျွန်တော်အများကြီးတွေ့ပူခဲ့တယ်။ Now you know swae jo mama tanai bu. Now you know swae jo ro mama tanai bu. Nin pyo ma ta chin le de bo.Nin pyo ma the chill it about Nin joy ma the chill it about Nin go ma the chill it about My honey be my ball Honey be my ball Chevrolet to zero I'm a tanai hu Chevrolet to zero I'm a tanai hu Nin pyo ma the chill it about Nin pyo ma the chill it about Nin joy ma the chill it about Nin go ma the chill it about My honey be my ballအမှတ်တရတစ်ခုဟာဒီဆေးလိမ့်နဲ့ပဲဆိုင်တယ်ပြောရင်တော့လေကျွန်တော်အကုန်လုံးမင်းဆေးလိမ့်အကြောင်းကြီးပဲပြောတာဖြစ်မယ်ဒါပေမဲ့အဖေနဲ့ကျွန်တော်နဲ့မှာအဲဒီဆေးလိမ့် story ရှိခဲ့ဘူးလို့ပဲဦးညွတ်ထွန်းနဲ့ကျွန်တော်နဲ့မှာလည်းရှိခဲ့ဘူးတယ်အဲ့ဒါကလည်းဘာမှလဲဆိုကျွန်တော်အဆောင်နေတဲ့အချိန်မှာပဲကျွန်တော်ဆယ်နဲ့အဆောင်နေတဲ့တုန်းမှာအဆောင်နာက restaurant တစ်ခုလားဘာတစ်ခုမှလားကျွန်တော်မမှတ်မိ hotel တစ်ခုမှလားမသိဘူးဦးညွတ်ထွန်းနဲ့အဖေတို့နဲ့အမှထိုင်နေကြတဲ့အချိန်မှာအဖေကကျွန်တော်အဆောင်နဲ့လည်းနှီးတော့ကျွန်တော်လမ်းဆက်တယ်အဆောင်ဖုံးဆက်ပြီးတော့လာမလားဗောအားရင်လာခဲ့ပါလားဗောခဏလောက်ထွက်ခဲ့ဆိုပြီးတော့အဖေကကျွန်တော်ကိုလာခေါ်တယ်လာခေါ်တော့ကျွန်တော်အဲအဆောင်ကနေအဖေနဲ့ပါတော့အဲဦးညစ်ထွက်ရှိတဲ့နေရာအဖေတို့စားနေတောင်းနေကြဗောနော်ကျွန်တော်လည်းအမှဝင်တိုင်းဗောမတွေ့ရလည်းအရန်ကြာနေကျွန်တော်အဲကိုရန်ပြီးတဲ့ကကျွန်တော်ကအဆောင်လစ်သွားတော့အဲအတိုင်းဝိုင်းနေရမတွေ့တော့အဲ့မှာပဲဦးညစ်ထွက်ကကျွန်တော်ဘာပြောလဲဆိုတော့တားတယ်မင်းစိတ်ဒီပါရီမတောင်းနဲ့တော့တယ်ရုပ်တရက်ကြီးနော်ဘာမှမဆိုင်ဘူးတော်သူအချားလူနဲ့စကားပြောနေတယ်ကျွန်တော်ဘက်ကအဲ့လိုလှဲ့လိုက်ပြီးအော်နော်ဆယ်လေးမတောင်းနဲ့တော့ရမယ်အဲ့ဒါအုံနောက်တိတ်မရှိတဲ့လူတွေလောက်တာတဲ့အဲ့ဒါကအဲ့အချိန်မှာကျွန်တော်ကတအားလန့်တော့ဒါဘာလို့လဲဆိုတော့ကျွန်တော်ဘောင်းမီအိတ်ထဲမှာပတ်စံ50ပါလာတယ်အဲ့ဒါဘာလဲဆိုတော့အဖေကအဆောင်အပြန်ရောင်းရင်ကျွန်တော်အဲ့အဆောင်ထိတ်မှာချပေးခဲ့မှာလားချပေးခဲ့ကျွန်တော်အဆောင်ထဲကိုတန်းမဝင်ဘူးပတ်ပြီးတော့ဟိုဘက်မှာကွန်းရဆိုင်လူမျိုးဆိုင်ဆိုင်ရှိတယ်အဲ့မှာဝင်ပြီးတော့ဆယ်လေးတောက်ပြီးမှကျွန်တော်ပြန်မလို့အဲ့ပတ်စံကိုထည့်လာတာအဲ့ပစံကျွန်တော်လက်တစ်ဖက်ကအလိုစမ်းလိုက်ပြီးပြော shit ဘယ်လိုတည်လဲမသိဘူးပေါ့နော်အမှန်တော့ကျွန်တော်တင်တာလူကြီးတယ်ဒီအရွယ်အဲ့လိုစပြီးစမ်းတက်တဲ့အရွယ်ဆိုတာတည်လို့ပဲလားမသိပါဘူးအဲ့ဒါကြောင့်တော့တစ်ချက်မှန်လိုက်တာကျွန်တော်တောက်မှဆိုလို့ပေါ့နော်ဒါပေမဲ့ကျွန်တော်ကြတော့ငါအစီအစဉ်ကို तू ဘယ်လိုတည်သွားလဲပေါ့နော်အဲ့မှာ तू ကအဲ့လိုပြောရတာကိုကျွန်တော်ကအများနဲ့မှတ်ထားတော့အဲ့လိုအဖေရှိမှမတောက်ရုံနဲ့မကြဘူးနောက်ဆိုဦးညစ်တို့ရှိမှပါကျွန်တော်အဲ့လိုဆက်လို့မတောက်ဖျောင်းနေမတောက်ရဲဘူးပေါ့နော်ဆိုတော့ဟိုဒါပေမဲ့တစ်ချိန်ကျတော့ဘာဖြစ်သွားလဲဆိုတော့အရက်မူကျွဲကိုပေါ်တော့အဲ့ဒါတခေါက်အင်းရလန်းကမန်တက်ကျွန်တော်အဆိုတော့ဖြစ်ပြီနော်အင်းရလန်းကမန်တက်တခုမှကျွန်တော်တို့ဗန်ညေနောက်ကိုင်ဇာတင်မုံတို့ဒီအန်တီဘီယိုတစ်ရဲ့ပြီးတော့အမ်ပါရာပါကျွန်တော်ကရှေ့ထွက်တည်ရတာပေါ့နော်ကျွန်တော်တို့ကဒီ opening band နေပေါ့အဲ့မှာကျွန်တော်တို့ကကျွန်တော်နဲ့ကိုင်ဇာတင်မုံတို့နဲ့ဆော့ဆော့စစ်စစ်အမြင်နဲ့ရောက်တယ်ရောက်ပြီးပြဲကွဲနေတာကိုတောက်ပြီးရင်တီတီးပြီးရင်အပြန်တောက်ပြန်တောက်ပြီးပြန်တီးအဲ့လိုပဲလဲနေတာပေါ့နော်အဲ့မှာဦးညစ်တို့ကတခါကပြောဦးတယ်မင်းတို့အဲ့လောက်အရက်တွေတောက်နေရင်လည်းနောက်နေ့တွေစိုးနိုင်မှာမဟုတ်ဘူးပေါ့နော်တခါကျွန်တော်အခုဖြတ်ပြီးပြောလိုက်မှာဦးညစ်တို့ဟာကျွန်တော်တွေ့သမျှ rock star တွေမှာတကယ်clean အဖြစ်ဆုံး rock star လို့သူ့ရဲ့ဒီအစိုးရတက်တိုင်းရဲ့၄ပုံ၃ပုံလောက်ပေါ့သူအဲ့လိုနေလာတယ်ဘီယာမတောက်ဘူးအရက်မတောက်ဘူးဘာမှမတောက်ဆဲလည်းမတောက်
လို့သူ့အိမ်မှာပါတီပဲလုပ်နေအဲ့လိုဘီယာခွက်လေးတစ်ခွက်လောက်ကင်နာတာလောက်ပဲကျွန်တော်တွေ့ဘူးတယ်သူအဲ့လိုတောက်နေတာတော့ထပ်ဖြည့်နေတာပေါ့တိတ်မတွေ့ဘူးဆိုကြီးလာတော့မှလာသူဝိုင်းနေပါတယ်တောက်တောက်မယ်ဟောတဖြည်းဖြည်းသူတောက်လာလိမ့်မယ်ရှေ့မှာတော့သူလုံးဝမတောက်ခဲ့သူအဲ့လိုကျွန်တော်တို့စုံမနေချိန်မှာသူတကယ်မတောက်နေအဲ့တော့ကြံကြီးပြတလောက်ပူပြီးတော့အဲ့လိုရန်နေပူနေတဲ့အချိန်မှာကျွန်တော်ကအဲ့လိုအရက်အပင်းတွေတောက်တယ်မလားပြီးရင်ရေတွေဆိုပြီးနောက်နေ့ဆိုအတန်တွေကခွေးတန်နွားတန်တွေထွက်နေတာပေါ့တဲ့အဲ့လိုဖြစ်မှဆိုလို့သူကကြိုကြိုကြီးပြောတာအဲ့ဒီချိန်မှာအကြနေလားအကြနေလားမသိဘူးတော်တော်ပြဲနေကျွန်တော်ကပြဲနေတဲ့အချိန်မှာကိုင်စားတယ်လို့နဲ့ကျွန်တော်လည်းတောက်ပြီးတော့စင်ပေါ်ကဆင်းလာရေပန်းတွေပါဖြတ်ပြီးဆင်းလာတဲ့အချိန်မှာကျွန်တော်ကဒီမာရှီတောက်တယ်ဝီကိုမင်းညှိလိုက်တယ်ညှိပြီးတော့ကျွန်တော်တအားလွတ်နေတဲ့အချိန်မှာအဲ့မှာဥညင်ထုတ်ကိုကျွန်တော်ဖြတ်ကနေတွေ့တယ်ဥညင်ကအစော်ကြီးရောက်နေသူမစိုးရသေးဘူးဘသူပန်းလူလည်းမရောက်သေးဘူးရောက်နေပြီအဲ့ချန်တောက်မှာနေနေတာကျွန်တော်အဲ့ဝီကိုကိုင်ဝီဒီဟိုဆေးဘော်လေးကိုကိုင်တော့ပြီးပြေးသွားတာကျွန်တော်ကိုကျွန်တော်ဘာလုပ်နေရပြန်တင်နေလဲမသိဘူးဥညင်တို့ဆိုပြေးသွားပြီဥညင်တို့ဆိုပြီဥညင်တို့ပါဇက်တယ်ဟုတ်ไอ้เซวไลกูโทษแห่ไปไล่มีบาหนีไปไล่หนีไปไล่พี่แต่เฉยมามาจนว่าดายกันนะจนว่าสิอติวนละคุณน่ะบอกง่าตาเซนไม่ต้องนะเซนไม่ต้องดาอุณาไม่ชื่อแกของนี่หลุดดาลูกเปียวเด้เปียวแกวูเด้อุญิตุจีประสัดแท้โหมาจนว่าเซเลยตั้วตัดไปเด้มีบาหนีไปจนบลาลุสกีขึ้นเลยซะพี่แล้วอะหัวเซเลยแล้วไม่รู้วีจีดังแม้อุญิตุก็เลยลงว่าไอ้เฉยมา very cool ดล่ะตั้วตอดเด้ตอดไปไล่พวาไปไล่ดามีกูก็ไปถั่วพวาไปไล่เด้အဲဘာလို့လဲဆိုတော့ဘေးမှာလူတွေရှိလိုက်တော့သူကျွန်တော်ကိုစူရင်ကျွန်တော်လည်းလူပြိုအရွယ်ဖြစ်နေရို့လူကြီးဖြစ်နေဆိုကျွန်တော်ကိုစူလိုက်ရင်I don't know အဲ့လိုကျွန်တော် out သွားတာတော့ဘာလို့ဖြစ်မယ်လို့ထင်တယ်နောက်ပြကျွန်တော်တအားပြဲနေပြီ What do you expect from me တိရမလားဒီကောင်ဘာလဲပြောလို့ရမှာမဟုတ်ဘူးဆိုမျိုးဖြစ်သွားရတယ်တူတယ်အဲ့ကျွန်တော်အဲ့လိုစလစ်ကိုတောက်လိုက်တယ်အဲဟိုတာဝန်ကြီးရဲ့မိကုန်းလုံးမဟုတ်ထုတ်လိုက်ပြတော့အဲ့စေဘောလေးတူကြကြည့်ပြမင်းစလစ်လည်းမဟုတ်ဘူးလေပြောပြကျွန်တော်လက်ထဲကိုပြန်ထည့်တာပြခုနကပြောတယ်မင်းတို့အဲ့လောက်တောက်နေနောက်နေ့တိုင်ပတ်မယ်နော်ဆိုတော့ तू အဲ့လိုပြောဒါပေမဲ့အဲ့တော့ကတော့ကျွန်တော်30မကျော်သေးကျွန်တော်တို့အဲ21 22ပေါ့နော်အဲ့ရွယ်ဆိုအဲ့လိုကဲလို့ခေါင်းနဲ့ရွယ်ပေါ့တချမ်းနေမှာအဲ့လိုပဲတောက်ပြီးဆိုရယ်ဘာမှမဖြစ်ခဲ့ဘူးဒါပေမဲ့တကယ်တမ်း30နာ30ကျော်လာတဲ့အချိန်ကျတော့ဂီလာတော့ကျွန်တော်ဒီ MRTV 4တို့ဘာလို့မှတချမ်းဆိုရဲခါကျတော့ကျွန်တော်မတောက်ရဲတော့ဘာလို့လဲဆိုတော့ဟိုကိုယ်ကိုယ်မှတတ်လာကြည့်ရဲ့လူတွေလည်းရှိလာပြီအဲ့အချိန်မှာကိုက responsible မဖြစ်မနဲ့အဲ့လိုပေါ်မှာတင်မလားဟုတ်လို့ဒီအရက်နာကြတဲ့အတန်တွေပိုင်းနဲ့ဆိုရမှာအဆင်မပြေတော့ဘူးဆိုတော့ဒါပေမဲ့ကျွန်တော်အဲ့လိုစကားကိုနားတော့နားထောင်တယ်ဒါပေမဲ့10နှစ်လောက်ကြာတော့မှကိုယ့်ကိုအတိဝင်တော့မှနားထောင်တာပေါ့နော်ဆိုတော့နောက်ဆုံးတော့အဲ့လိုကိုယ့်ကိုလုံးဝစလိမတောင်းနေတော့လို့ပြောတဲ့ကျွန်တော်အဖေတော့ကျွန်တော်အဲ့လိုမလုပ်ရဲဘူးဦးညိတော့ကိုကြတော့ကျွန်တော်ဒါပေမဲ့လွတ်နေတော့ပေါ့နော်တော်ပြီလုံနိုင်ပြီရဲ့ဒါပေမဲ့သူကလည်းကျွန်တော်ကိုအဲ့လိုစူချင်းပြုတ်စူချင်းပြုတ်ခြင်းမရှိလိုက်ဘူးနောက်ထပ်တကယ်အကြီးဆုံးပေါ်မှာကျွန်တော်ဦးညီထွန်းနဲ့အမတ်တရားကတော့ကျွန်တော်ဦးညီထွန်းကိုကျွန်တော်ရေးပေးပူတဲ့တဲ့ချင်ပါနော်ခမည်းရဲ့အကြောင်းဆိုတဲ့ချင်အဲ့အကြောင်းကိုကျွန်တော်ဒီမှာနည်းနည်းပြောပြချင်ပါတယ်အဲ့တဲ့ချင်ကလူတိတ်မသိဘူးတန်ယုံတန်ယုံလူတော်တော်များများမသိပါဘူးအဲ့တဲ့ချင်ကတစီလန်ထဲမှာပဲပါတယ်ဒီအဲ့တဲ့ချင်ကိုသိရင်တော့ကျွန်တော်ရေးမှန်းမသိဘူးဆိုတော့အဲ့တဲ့ချင်ကျွန်တော်24နှစ်မှာကျွန်တော်အသက်24နှစ်မှာကျွန်တော်ရေးတယ်ရေးပြီးတော့ကျွန်တော်စရေးတဲ့ကတေချာဒီတဲ့ချင်ကငါအတွက်မဟုတ်ဘူးငါဆိုလို့ငါမဆိုချင်ဘူးကျွန်တော်မဆိုချင်ဘူးအဲ့လိုကျွန်တော်တကယ် respect ရှိရတဲ့ artist ကိုကျွန်တော်ပေးမယ်ပေါ့နော်အဥညိထုတ်ပဲပြင်းပြင်းပြဥညိထုတ်ကိုပေးမယ်ဆိုပြီးတော့ကျွန်တော်ရေးတယ်ကျွန်တော်တသက်လုံးမှာအဲ့လိုမျိုးရေးဘူးလား3ယောက်ရှိအဖေဖို့ကျွန်တော်ရေးပေးဘူးလေဥညိထုတ်ကိုကျွန်တော်ရေးပေးဘူးနောက်ကိုလေးပြီကိုကျွန်တော်ပေးဖို့စူးစမ်းဘူးလေကိုလေးကမယူခဲ့ဘူးအဲ့ဒါကျွန်တော်ကိုလေးအကြောင်းပြောတဲ့ဒီ episode ကျမှာကျွန်တော်ထည့်ပြောမယ်အခုကဥညိထုတ်ကိုဥညိထုတ်ရဲ့ဒီခင်ဗျားရဲ့အကြောင်းတစ်ချင်ပါနော်အဲ့တစ်ချင်ကိုတော့ကျွန်တော်အခုဒီမှာပြောမယ်ဘာလို့လဲဆိုတော့ तू အဲ့တစ်ချင်ကိုယူခဲ့တယ်ယူပုံကလည်းကျွန်တော်ကရေးပြီးပြီးချင်းကျွန်တော်ရေးပြီးတဲ့အချိန်မှာကျွန်တော်ထင်တယ်ရှစ်ခွဲ9လောက်ရှိပြီအဲ့မှာကျွန်တော်စဉ်းစားတယ်ငါပင်းရင်ကောင်းမလားမပင်းရင်ကောင်းမလားဦးညစ်တော့မယူရင်ရောဘယ်လိုလုပ်မလဲပေါ့နော်အဲ့လိုမျိုးဖြစ်နေနောက်ဆုံးကျ damage ငါပေးတယ်ကွာဆိုပြီးတော့ဦးညစ်တော့ဖုန်းဆက်လိုက်တယ်အဲဖုန်းဆက်ပြီးတော့ဦးညစ်တော့လို့တစ်ချင်တစ်ပုတ်ရေးရတယ်လို့အဲ့ဦးညစ်တို့အတွက်လို့အဲယူမလားဆိုတော့ဦးညစ်တော့ကလည်းချက်ချင်းပဲမင်းခုလာမလားတဲ့အဘယ်လိုလဲတော့ငွေရေးအိမ်ကိုလာခဲ့မလားဆို။ तू လာခဲ့မလားလို့မေးတဲ့အချိန်ကအဲ့လို10နာရီပတ်ဝန်းကျင်ဖြစ်နေပြီပေါ့နော်။အဲ့ဒါကျွန်တော်လဲဟာโอเค
လာမယ်လာမယ်ဆိုအဲ့တချင်းကိုကျွန်တော်မြန်မြန်ဖုန်းထဲကိုလာကျွန်တော်ဒီကွန်ပျူတာတွေကိုလာမြန်မြန် record လုပ်လိုက်တယ် hall လေးနဲ့ပြီးတော့အဲ့ဒါယူသွားတယ်စာသားတွေကဒီ cord တွေရောပါနော် cord sheet တွေရောကျွန်တော်ယူသွားတယ်သူစီရောက်တော့လာတဲ့ဆိုပြီးတော့ studio ရောတခါတခါတိုင်းဆိုပြဆိုအဲ့အချိန်မှာသူကဆိုပြလို့ပြောတဲ့အချိန်မှာကျွန်တော်လုံးဝအားသွားတယ်ဒါဘာလို့လဲဆိုကျွန်တော်ကဦးညီတို့ရှေ့မှာတချင်းအဲ့လိုမဆိုဘူးမဆိုရဲဘူးအဖေရှိမှလည်းမဆိုဘူးကျွန်တော်အဲ့လိုမျိုးလေးဆိုပြမယ်ဆိုပြီးတော့စိတ်ပါလက်ပါထိုင်ပြီးဂီတာတီးပြီးဆိုပြမယ်မလုပ်ရဲဘူးဘလို့လုပ်ရဲမလဲဗျာဒီမှာအဲ့ဒါပြီးတော့အခုဆိုပြဆိုအချိန်မှာ तू အဲ့တချင်ယူမယ်မယူမယ်လည်းမသိဘူးတချင်းဒီကောင်းလားမကောင်းလားလဲကျွန်တော်ကသာကျွန်တော်လည်းမသိတော့ဘူးကျွန်တော်မခွဲခြားရတော့ကျွန်တော်မျက်လုံးတွေပြပါသွားလက်တွေလည်းအေးပြီးပြန်နောက်ဆုံးအာအရန်တင်းပြီးတော့ကဲဆိုရဲကွာဆိုပြတချင်းကိုဆိုပြလိုက်ပါတနားထောင်နဲ့တချင်မှအဲ့လိုဟိုကြားဖြတ်ပြောရပါမရှိဘူးတချင်းပြည့်ရတီနားထောင်ပြီးပြီးလဲပြီးတော့တချင်နောက်ဆုံးကွက်ကိုချပြီးသွားတဲ့အချိန်မှာယူမယ်တဲ့။တွင်းမယ်ငါအိုင်ဒီယာရတယ်ဆိုပြီးတော့ဟာမိုင်းလိုက်လာဘောနော်မြန်လိုက်လာဘောသူဆုံးဖြတ်တာလဲဘောနော်ကျွန်တော်ထင်တာထားခဲ့ဦးနာထောင်လိုက်မယ်နောက်နေ့ကျရင်ယူမယ်ယူပြန်ပြောမယ်ကျွန်တော်အဲ့လိုမျိုးပဲထင်တာနော်အဲ့မင်းကအခုတွင်းမေးတယ်ဆိုပြီးတော့ချက်ချင်းဟိုမိုက်တွေပါကြီးကောက်စင်ကွန်ပျူတာတွေပါကြီးကောက်ဖွင့်ပြီးတော့ကျွန်တော်အမှဟော်လိုနဲ့ဂီတာနဲ့ပေးပြီးတော့မိုက်ကြီးစင်ပြီးတော့စိုးသွားတဲ့တခါတည်းဒေမိုဆိုပြီးတော့အဲ့မှာကျွန်တော်ကဆိုတော့ကျွန်တော်ပြပြရမယ်အဲ့တချင်းကိုအခုလူတွေကြားဖို့တဲ့ version ကကျွန်တော်ဆိုတဲ့ version မဟုတ်ခဲ့ဘူးဆိုတော့ကျွန်တော်ကအဲ့တော့ minor နဲ့ဒီတာကျွန်တော်တချင်ကအဲ့တော့ကျွန်တော်ဆိုပေးလိုက်တယ်ဘောနော်ထားပါတော့အဲ့တချင်ဆိုပြီးတွင်းခဲ့တယ်သူတို့နောက်နေ့ arrange လုပ်မယ်တဲ့နောက်နေ့ဆိုတော့မနေ့ပြန်တော့မဟုတ်ဘူးနောက်တရနေ့အကြံမှာ arrange လုပ်ပြန်သူတို့ဟို arrange လုပ်မယ့်ရက်ရှိတယ်အဲ့တော့တစီလန်းတွင်းနေတဲ့အချိန်ဆိုအဲ့ဒီမှာထည့်လို့ရတယ်ဆိုပြီးတော့ကျွန်တော်တရက်ပြန်ချိန်တယ်သူ arrange လုပ်မယ်နေဘောနော် arrange လုပ်မယ်နေကြာကျွန်တော်အရန်စိတ်တွေလှုပ်ရှားဟာအဲ့ဒီဘာတော့ငါတချင်းပါတယ်ငါရေးတဲ့တချင်းကိုဦးညစ်တွေကဆိုမယ်ဘာသာဒီမှာပေါ့နော်အဲ့ဒါစတူဒီယိုရောက်တော့ Oh my god I'm in his studio ကျွန်မဒီစတူဒီယိုကိုကျွန်တော်အချိန်တသိန်းလောက်ရောက်ဘူးတယ်ဒါပေမဲ့ဒီတစ်ခေါက်ကကြာတော့ It's about me ကျွန်တော်ရေးတဲ့တချင်းဟာအဲ့လိုဒါငါရေးတဲ့တချင်းကိုတီးဖို့ Empire လူတွေလာစုနေဆိုစောင့်ရမ်းပုံဝင်မျက်နှာပေါ့ဗျာအဲ့တော့ပြောမနေပါနဲ့အဲ့ဦးစောမျိုးထွက်လဲရှိတယ်နော်ဦးလီယိုနဲ့မမောင်လင်းလည်းရှိတယ်။ဘန်ရလူတွေလည်းရောက်လာကြဘူး။ကိုမြတ်မိုးတို့လည်းရောက်လာတော့အတန်ဖန်းတဲ့ engineer တွေပါရတယ်။ဒါပေမဲ့မတီးဘူးတလား။ကျွန်တော်ညနေလောက်ထဲရောက်တာမတီးကြဘူး။ခုနကလူစကားပြောလာအဲ့တချင်လေးခုနကကျွန်တော်ဟိုနေ့ကျွန်တော်ဖွင့်ဆိုထားတဲ့ demo လေးကိုသူနားထောင်လိုက်။ record လေးဟိုစမ်း design လုပ်လိုက်။အဲ့ coffee ထွက်တောက်လိုက်အဲ့လိုမတီးကြဘူး။အဲ့ဒါနဲ့ကျွန်တော်လည်းစိတ်ရှည်ရှည်နဲ့စောင့်နေအောင်ဒါပေမဲ့သူတို့ကကျွန်တော်တင်နေတာသူတို့အလုပ်လုပ်တဲ့ပုံပေါ့နော်။ကျွန်တော်တို့ကကြောက်အဲ့တော့ punk rock band ဆိုတော့ကျွန်တော်တို့ကအိမ်မှာတချင်တိုက်လာပြီးပြီ။studio ရရ1 2 3 4ဆိုတော့ကျွန်တော်ဝုန်းတို့တောက်လျှောက်တီးတော့တာဆိုတော့တနေ့ကိုကျွန်တော်က4 5ပို့လောက်တီးနေတဲ့အချိန်မှာဒီတပုတ်ကိုဦးညိတို့က demo အခုတိမလုပ်သေးဘူးအဲ့မှာဟိုစမ်း design နဲ့ပြီးတော့မှတော်တော်ကြာတော့မှအဲ့လို drum လေးနဲ့ bass လေးနဲ့နည်းနည်းလေးအဲ့လိုအကြမ်းပြင်းလောင်လေးပေါ့နော်ဒီလိုလေးတွန်းလိုက်တယ်ပြီးတော့အားလုံးပြန်သွားကြတော့တလားဦးစောမျိုးတို့ကပြောဒီတစ်ချိန်ကတကယ်တီးမယ်ဆိုရင်လည်းအများကြီးလှုပ်လို့ရတယ်ဆိုပြီးအများကြီးလှုပ်လို့ရတယ်ပြောပြီးဘာမှမလုပ်တော့ဘူးအရင်ကပြန်တော့ကြကျွန်တော်အသေးခွဲရောပါလားဟာဒါမှမဟုတ်တချင်းကိုတို့အားလုံးစုတီးပြီးတော့မှမကြိုက်လို့လားမသိဘူးပေါ့နော်ကျွန်တော်ဘယ်လိုမှနားမလဲဟာလူကြီးအလုပ်လုပ်တာတမျိုးပဲပေါ့နော်အဲ့ဒါကျွန်တော်ပြန်တော့အိမ်ပြန်တော့ခြေခွဲတော့မသွင်းပြစ်ဘူးနဲ့တူပါရဲ့ဆိုထားလိုက်ပေါ့အဲ့ဒါပြောပြန်လည်းမခေါ်တော့ဘူးညီတို့ကတို့ရင်လည်းဘာမှမပြောတော့ဘဲတချင်းအကြောင်းလဲအလားတွေကြာတော့တလားတစေလန်းခွေကြီးထွက်လာအဲ့ဒါလည်းကျွန်တော်မပြောဘူးနောက်ဆုံးကြမှာအဲ့တစီလန်းအခုကျွန်တော်မသားကျွန်တော်ဘယ်ရလဲမသိဘူးရှားဝဲလာတော့မှအဲ့မှာခမရဲ့အကြောင်းဆိုပြီးပါလာ哦 Oh my god what the fuck တချင်းထဲပြစ်တယ်လားပေါ့အဲ့ဒါနဲ့အခုကားပေါ်မှာပဲနားထောင်တော့မှ shit ကျွန်တော်ရေးပေးတာ minor skill ဦးညစ်တော့က major ကြီးနဲ့အဲ့ဒါကြောင့်အဲ့နေ့မှာကျွန်တော်ထင်တယ် arrange လုပ်တဲ့နေ့မှာသူတို့ agreement မရလို့အလုံးလူခွဲလိုက်ကြရတယ်နဲ့တူတယ်။ဦးညစ်တို့လုပ်ချင်တာတပုံစံဖြစ်တယ်။ဒါပေမဲ့ကျွန်တော်ကမပြောဘူး။လုံးဝတော့တချင်ကဦးညစ်တို့က तू ကိုပေးလိုက်ပြီဆို तू အပိုင်မယ် तू ကြိုက်တာလုပ်ပါ။ကျွန်တော်ကလည်းပြောခဲ့ဦးညစ်တို့ကြိုက်တယ်လို့လုပ်ပါဆိုဒါပေမဲ့ကြိုက်တယ်လို့လုပ်ပါဆိုတော့ကျွန်တော် major နဲ့ minor နဲ့ major ပြောင်းလောက်တယ်ဒီတော့လုပ်လိမ့်မယ်မထင်တာဘူးပေါ့နော်။အဲ့တော့ကိုတချင်နဲ့ကိုကျွန်တော်မှ surprise ဖြစ်ရတယ်။တချင်ကတကယ်နောက်တစ်ပုတ်ဖြစ်သွားတယ်။ तू ကျွန်တော်ကိုစာသားနဲ့ဒီ rhythm frame ပေါ့နော်ကျွန်တော်ဆိုရဲဒီပထမကျွန်တော်မမေးခြင်းမရှိကျွန်တော်မစိတ်လေးမရှိအဲ့ဒါမျိုး rhythm frame ကိုပဲယူပြီးတော့ chorus ကိုကျွန်တော်အံ့အံ့အောင်ဆုံးမယ် chorus မှာကျွန်တော် modulate တွေအများကြီးလုပ်ထားတယ်အဲ့ modulate တွေအတိုင်းကိုသူက major နဲ့နောက် mode တကူနဲ့သူကျွန်တော်မပြောပြတဲ့ကိုကျွန်တော်ကဟို notes မှတ်တက်တော့ဘာလုပ်လိုက်တယ်ဆိုတာဒါပေမဲ့ကျွန်တော် vibe လုံးဝမပြောက်ဘူးဒီ mood လည်းမပြောက်ဘူးဘာမှမပြောက်သွားမယ်ねဒါပေမဲ့သူဆိုလို့ပို့ပြီးအဆင်ပြေတဲ့ environment တကူဖြစ်သွားတဲ့ချင်းအဲ့တော့ကျွန်တော်ကဒီတချင်းကိုကျွန်တော်ရေးခဲ့တာပြောတာနောက်တစ်ယောက်ဖြစ်နောက်တစ်ခုဖြစ်သွားတော့เนา
ကိုတချင်းနဲ့ကို surprise ဖြစ်ရတယ်အဲ့ဒါကိုပိုဆိုးတာကျွန်တော်အတိမပေးဘူးခွေထက်တာလည်းမပြောဘူးဘာမှမပြောဘူးအဲ့ဒါဦးညွတ်တို့လည်းအခွေထက်တာကျွန်တော်လည်းမပြောအေးဟုတ်တယ်ငါမေ့သွားတယ်လာလာလက်မှတ်ထိုးပေးမယ်အခွေမှာလက်မှတ်ထိုးပြီးပြန်လိုက် That's all Sorry ပါ I'm loud တပေါ်ကြရဲအဲ့ဒါမျိုးသူတို့အလုပ်လုပ်တာတကယ်တကယ် Rockstar Attitude ပေါ့နော်ဒါပေမဲ့ပြတဲ့ချင်းကမကောင်းလားဆိုလဲစောက်ရမ်းကောင်းတယ်နည်းရေလဲဂျင်းနဲ့တယ်ကျွန်တော်ကထွက်လာတယ်ဘယ်သူမှတိတ်မတည်ဘူးရတယ် AC ဘာမှမပြောကျွန်တော်ပါသာကျွန်တော်ဂျင်းနဲ့အဲ့ဒါမပြီးသေးဘူးနောက်တစ်ခါအဲ့တချင်းကိုပဲအခုကြည်ကြည်လောက်တဲ့ unplug မှာမနေဘူးအခွေတခွေမှာအဲ့တချင်ပြန်ပါတယ်ပြန်ပါဆိုအဲ့မှာကျွန်တော်အန်အော်ပါအုံးကြီးတို့အဲ့တချင်ကိုသူပြန်ထည့်တယ်ပေါ့နော်ကျွန်တော်ကဒီတချင်ကိုသူဟိုအဖြည့်ပေါ့ဒီအိမ်ဖြစ်တချင်လို့တုံလိုက်တယ်ပဲကျွန်တော်ထင်တာနော်ဒီတိုင်းမှာအခွေထဲမှာ7ပုတ်ရှိတယ်ကွာ7ပုတ်လိုတယ်ဆိုရင်အော်ဒီတပုတ်ရှိတယ်ဆိုတော့အဲ့လိုမျိုးလို့ထင်တာကိုကိုကိုကျွန်တော်ကဘရော့မှအများကြီးမတွေးတာအိမ်ဖြစ်တချင်ဆိုလည်းရတယ်ဘာမှမဖြစ်ဘူးကွာပြောတယ်လေပေးတာဆိုအဲ့ဒီမှာအဲ့ unplug ဟိုအခွေထဲမှာနောက်တစ်မျိုးဖြစ်သွားပြန်တော့တချင်းရေးလဲလုံနိုင်တယ်တလားကျွန်တော်တချင်းတွေကိုလေ code တွေအမျိုးမျိုး modulate တွေအမျိုးမျိုးလုပ်ပြီးတချင်းကျွန်တော်တချင်းကိုပဲကျွန်တော်ပုံစံအမျိုးမျိုးနောက်ပိုင်းမှာလုပ်တယ်ဆိုတာအဲ့ဒါပဲဘာလို့ဆိုဦးညင်တော့ကအဲ့လိုကျွန်တော်တင်တဲ့ညီငွေလိုရတဲ့တူဒီ melody တကွသူခဏခဏဒါကိုအကြာကြီးသူမလုပ်မစိုးချင်ဘူးအဲ့နောက်ကျွန်တော်တချင်းကသူပြောင်းကောင်းကောင်းနဲ့သူပြောင်းနေတချင်းကနောက်ဆုံးအဲ့ unplug ထွက်လာတဲ့အချိန်မှာ version ကတော်တော် twisted ဖြစ်နေတယ် I'm still count on me ကျွန်တော်ကဂုံယူရဲကိုတချင်ဘလိုပဲလုပ်လို့ဦးညစ်တို့ပြောဘူးသူလိုပါဦးညစ်တို့ကတခါအဲ့လိုပဲ interview မှာမေးဘူးတယ် playboy တန်းတဲ့တချင်သူပြန်ဆိုတော့အဲလူတွေကဘလိုမကြိုက်တော့ရင်ဘလိုလုပ်မလဲဘာလဲအဲ့လိုပြောချင်မှသူကဟာဘီယာကြိုက်တဲ့လူအရမခွန့်နဲ့ပဲတောက်တောက်ပလင်းလိုက်ပဲမော်တောက်တောက်တဲ့ရိုးရိုးဖန်ခွက်နဲ့ပဲတောက်တောက်ကောင်းပါပဲဆိုအဲ့လိုပဲကိုတချင်ကိုပေးချင်တဲ့လူကိုလည်းပေးလိုက်ရတဲ့အတွက်သူလှုပ်ချင်တာလှုပ်နေတာကိုကျွန်တော်ကဂျင်းတ်တယ်ဘေးကနေထိုင်ကြည့်ရပါတော့နော်ဒါကျွန်တော်ရဲ့အကြီးမားဆုံး emperor နဲ့ unito နဲ့ကျွန်တော်ဝင်ပြီးပတ်သက်ခွင့်ရလိုက်တဲ့ဒီတပုတ်လေးပေါ့ဒီ1မိနစ်3မိနစ်စာလေးအဲလေးကိုကျွန်တော်အခုတိဂုံယူရဲပြောလို့မစုံကဲကျွန်တော် program ကိုနောက်ဆုံးပိတ်ပါရမယ်နောက်ဆုံးအမှတ်တရဗာလဲဆိုတော့အမှတ်တရပေါင်းတသိန်းလောက်ကျန်နေတယ်ဒါပေမဲ့ဒီတကူကတော့ပြောလိုက်တော့မယ်မတူတော့ unito ကိုကျွန်တော်ကစိတ်ကောက်ဖူးတယ်ငယ်ကဘယ်လိုလဲဆိုတော့ဒီ97မှာ emperor unplug လို့တော့ကျွန်တော် adino drum call တီးတယ်ကျွန်တော်ကိုကွန်မတီဘူးဆိုကျွန်တော်ကလေးဆိုတော့အဲ့တော့စိတ်ကောက်လာအောင်နော်ကျွန်တော်ကမတီးဘူးအဲ့ကလေးတည်းကစိတ်ကောက်လိုက်တာကျွန်တော်ဘယ်အချိန်မှသွားပေါ်လဲဆိုတော့ကျွန်တော်အဲ့လိုပဲဆိုတော့ဖြစ်ပြီးတော့ဦးညစ်တို့နဲ့ကျွန်တော်နဲ့ပွဲအတူတူဆိုရတဲ့အချိန်မှာဦးညစ်တို့ကကျွန်တော်ကိုလှမ်းခေါ်တာဆင်မအောင်သူနဲ့တချင်းဆိုဖို့နော်သူလည်းမမျှော်လင့်တာဘူးကျွန်တော်ဘာလုပ်မလဲဆိုတော့အဲ့တော့ကျွန်တော်ကအဲ့ဆင်မတက်သွားတဲ့ကတွေးပြီးတာမှဆိုပြီးတော့တေးပြီးတက်သွားပေါ်ရတော့ကျွန်တော်မိုက်နဲ့ကျွန်တော်ဦးညစ်တို့ကတ်ပြီးတော့ပြောဦးညစ်တို့လည်းကျွန်တော်တက်လုံးလှုပ်ချင်နေတာလှုပ်ကျွန်တော်အခုကျွန်တော်ပေးလှုပ်ပါဦးညစ်တို့ဆိုရင်ကျွန်တော် drum တီးချင်တယ်အဲ့လိုပြောလိုက်တယ်ရတီးတဲ့အင်းတို့ကလည်းမိုက်နဲ့တားတော့ဒရမ်မတက်လိုက်တော့ဆိုကျွန်တော်လည်းအူရဲလင်းကိုခွင်အောင်ဦးလို့ကျွန်တော်တီးမယ်တော့ဆိုပြောပြီးတော့ဒါပေမဲ့ထိုင်နေဒရမ်ကောင်မှထိုင်လိုက်တယ်ထိုင်ပြီးတော့အမှမမှတ်ရရဂေါ်လီမလေးတခြင်းအဲ့တခြင်းကိုကျွန်တော်အညိုးနဲ့တမ်ပိုလေးစားလောက်တင်ပြီးအသေးဖြုတ်တယ် I play like a fucking maniac အခုပြောရင်အခုအားရအညိုးနဲ့ဆိုတာဘာမှဒေါသထွက်လို့မဟုတ်ကိုယ့်ကိုယ်စောင်းရမ်းနေမန်တက်ပြောပြီး Empire နဲ့ငါဒရမ်တီးရပြီကွာဆိုပြီးတော့သေးဖြုတ်တိုက်ဂေါ်လီမလေးတချင်ကိုကျွန်တော်မှ double butter လေးဟောရှေ့ကဦးဇော်မျိုးတို့အဲ့ခုနဦးကျော်တို့ကကျွန်တော်လှမ်းလှမ်းကြည့်တော့ကြည့်လိမ့်မယ်ကျွန်တော်တို့လည်းမကြည့်တော့ဘူးတမ်ပိုရမ်းမြန်နေတာကိုတတိပေးမလို့နဲ့တူပါမကြည့်ဘူးအသေးဖြုတ်ပြီးတော့ကျွန်တော်ချွေးတလုံးလုံးတန်းလုံးနဲ့ပြန်ဆင်းလာတယ်ကျင်းနေသွားပြီလို့ဦးညတို့ကပြောခဲ့ခုနတန်းနဲ့တီးချင်နေတာလို့ဒါပေမဲ့ဦးညတို့ကအဲ့လိုတမ်ပိုတွေအများကြီးတီးလို့လည်းကျွန်တော်ဘာမှမပြောသူကဘယ်တော့မှဘာလို့ဆိုဘာမှဘာလို့မှပြောမယ်လို့မဟုတ်ဘူးပေါ့နော်ဆိုတော့ဦးညတို့နဲ့ကျွန်တော်နဲ့အခုဒီအချိန်လေးအတွက်မှာကျွန်တော် cram ဒီအများကြီးပြောချင်တဲ့အမှတ်တရတွေကျွန်တော်ပြောလို့ပြီးသွားပြီ။နောက်ထပ်လည်းကျွန်တော်အစီအစဉ်ကိုကျွန်တော်အဲ့လိုစိတ်ဝင်စားစရာကောင်းတဲ့ကျွန်တော် inspire ဖြစ်ရတဲ့အကြိုက်ရတဲ့ artist တွေအကြောင်းဆက်ပါအောင်မယ်။ဒီတစ်ပတ်တော့ကျွန်တော်ဒီလောက်နဲ့နာခွင့်ပြုပါ။ကျေးဇူးအများကြီးတင်ပါတယ်။